မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဧပြီလ18ရက်နေ့မှာကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလေပြင်းတိုက်ခတ်မယ်လို့မလူတာဆူဆူဆန်ခန့်မှန်းသတင်းပေးတဲ့အကြောင်းဖော်ပြပေးပါမယ်မလူတာဆူဆူဆန်ကတော့ဒီနေ့ဧပြီလ15ရက်နေ့မနက်9:52မိနစ်အချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်2024ခုနှစ်ဧပြီလ18ရက်နေ့မှာဟိမဝန္တာတောင်တန်းပေါ်ကတိုက်ခတ်တဲ့လေစီးကြောင်းတွေကနေကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာလျက်စီးမိုးကြိုးမှုမိုးကြိုးပစ်တာမိုးသီးကြွေတာရုတ်တရက်လေပြင်းတိုက်ခတ်တာစသဖြင့်ဖြစ်ပေါ်နိုင်တယ်လို့ကြိုတင်ခန့်မှန်းခဲ့ပါတယ်။ဆက်လက်ပြီးတော့မြမဆောင်းရသည2024ခုနှစ်နိုဝင်ဘာလကနေ2025ခုနှစ်ဖေဖော်ဝါရီလအထိလာနီညာအင်တက်မြန်မာနိုင်ပြီးတော့ထူးကဲအေးပို့တဲ့ဒေတာတွေရှိလာစေနိုင်တယ်လို့လည်းဆိုပါရယ်။ဒါအပြင်ရသက်တပံမိုးလေဝသခံမှန်းချက်ကိုဖော်ပြပေးပါမယ်။ဒီတစ်ပတ်အတွင်းထူးခြားချက်တွေကတော့လာမယ့်ရသက်တပံမှာရာသီဥတုအကူပြောင်းကာလမှာမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေတာတွေမှာမိုးလေညနေပိုင်းတွေမှာမိုးတိမ်တောင်ငယ်တွေစတင်ဖြစ်ပွားပြီးအချိန်ကာမို့မိုးထစ်ချုံရွာနိုင်ခြင်းရှိပါရယ်။ဒီတစ်ပတ်မှာလေပွေလိုင်းတွေလေဖိအားနဲ့ရှောင်းဝန်းတွေဖြစ်နိုင်ခြင်းလည်းအလွန်နှဲပါရယ်။တခြားတစ်ဖက်မှာလည်းမြန်မာနိုင်ငံတောင်ပိုင်းအလယ်ပိုင်းဒေသမှာကုန်ဆုံးကနေအယ်နီညိုရဲ့တက်ရောက်မှုကြောင့်နေမှုချိန်တွေဟာ38 38 39ဒီဂရီစင်တီဂရိတ်အထိဆက်လက်ပူနေစေနိုင်ပြီးအပူဓာန်ခံရသလိုပဲတောင်ဘက်ကရင်မွေးပါတဲ့လေတွေမြန်မာနိုင်ငံပေါ်ကိုတိုးဝင်နိုင်တဲ့အတွက်မိုးတိမ်တောင်ဖြစ်ထွန်းပြီးတော့တောင်ပိုင်းနဲ့မြောက်ပိုင်းဒေသတွေမှာအချိန်ကာမို့မိုးထစ်ချုံရွာစေနိုင်တာကိုလည်းသတိပြုစီလိုတယ်လို့ဆိုပါရစေ။ဒီအချိန်တွေကတော့အပူဓာန်ကိုပြန်လည်တက်တာစီမယ်လို့ဆိုပါရစေ။ဧပြီလနောက်ဆုံးရက်သက်ပတ်အတွင်းမှာမုန်တိုင်းငယ်ဖြစ်လာနိုင်ခြေကလည်းပြန်လည်ရောကျလာနေတယ်လို့ဆိုပါရစေ။ဆက်လက်ပြီးတော့ဧပြီလ15ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာအနောက်မြောက်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ကုပြောင်းကာလမုန်တုံအခြေအနေဟာအလယ်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေ့ပူချိန်တွေအနည်းငယ်ပြန်တက်လာနိုင်ပါတယ်။မန္တလေးတိုင်းမကွေးတိုင်းနေပြည်တော်စကိုင်းတိုင်းအောင်ပိုင်းခရနီပြည်နယ်မှာနေ့စဉ်အမြင့်ဆုံးအပူချိန်ဟာ38 38 39ဒီဂရီစင်တီဂရိတ်ဝန်းကျင်ရှိပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်တောင်ပိုင်းမှာတိမ်တင်းတင်းဖြစ်ထွန်းနိုင်ပြီးတော့ကြံဘင်္ဂလားပင်လယ်နဲ့ကပ်ပလီပင်လယ်ပြင်မှာသာရပါမယ်။မိုးချိန်တွေဟာစကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်တရင်းနိုင်တိုင်းမှာနေရာခွဲခြားမိုးထစ်ကြုံရွာနိုင်ပြီးတော့ကြံဒေသတွေမှာသာရပါမယ်။ပင်လယ်ပြင်ချင်းတွေကတော့ရခိုင်ကမ်းရက်ဘက်မှာမြောက်အနောက်မြောက်ဘက်ကလေဟာတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးတော့လှိုင်းတင့်တင့်ရှိပါမယ်။မြဝကျွန်းပေါ်မော်တမားခွေမွန်တနင်္လာရီကံရံဘက်မှာတော့အရှိတောင်ဘက်ကလီဟာတနင်္လာရီကို10မိုင်ကနေ15မိုင်ကန်ထိတိုက်ခတ်နိုင်ပြီးတော့လှိုင်းတင့်တင့်ရှိပါမယ်။ဆက်လက်ပြီးတော့2024ခုနှစ်ဧပြီလ15ရက်နေ့ဒီနေ့မနက်7:00ခွဲချိန်ပင်လယ်ပြင်ခီအတွက်မိုးရေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းမှာတိမ်ထင်းတဲ့ကနေတိမ်ထူတတ်နေပြီးတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်ရောမှာတိမ်ငဲငဲဖြစ်ထွန်းပါတယ်။ရောင်ကနေ3နာရီကံတက်လျှောက်ပင်လယ်ပြင်ခီးအတွက်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာကွက်ကြောင်မိုးထစ်ချုံရွာပါမယ်။မြင်တာအနေနဲ့ကတော့လေမိုင်းမိုးရွာစင်မှာတမိုင်ကန်နဲ့ရေပြင်လေပြင်ဟာတောင်တောင်မို့နောက်တောင်ကိုတနအီကိုပင်လယ်မိုင်း9မိုင်ကနေစင်မိုင်းတစ်ခါတည်းရ25မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းနှဲငယ်ကနေလှိုင်းတင်တင်ရှိပါမယ်။လှိုင်းမြစ်ဟာ4ဘီကနေ9ဘီကန့်ရှိပါမယ်။ရောင်ကားနေရခိုင်ကမ်းရံတချောင်းပင်လယ်ပြင်ခီးအတွက်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာတိမ်ထင်းတင့်ဖြစ်ထွန်းပါမယ်။အမြင့်တာနေနဲ့ကတော့9မိုင်ရေပြင်လေပြင်ဟာမြောက်တားမှုနောက်မြောက်ကိုတနအီကိုပင်လယ်ပိုင်း9မိုင်ကနေ10မိုင်တစ်ခါတည်းရ25မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းနှင်းငယ်ကနေလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြစ်ဟာ4ဘီကနေ9ဘီကန့်ရှိပါမယ်။ဆက်လက်ပြီးတော့အယ်နီညိုနဲ့နေရာသည်ကျမ်းမာရေးကြောင်းကိုဖော်ပြပေးပါမယ်။အယ်နီညိုကတော့ပစိဖိတ်သမုဒ္ဒရာအတွင်းဖြစ်ပေါ်နေတဲ့ရာသီဥတုဖြစ်စဉ်တစ်ခုဖြစ်ပြီးအီကွေတာနှင်းတစ်ဝိုက်နိုင်ငံတွေမှာအပူချိန်လွန်ခဲ့တာပုံမှန်မိုးရေချိန်တက်ကျော်လွန်ပြီးတော့မိုးရွာသွန်းတာဒါမှမဟုတ်ဆန်းကျင်ဘက်အပြင်အလွန်အမင်းပူပြင်းခြောက်သွေ့တာစတာတွေကိုဖြစ်ပွားစေကဒီဖြစ်စဉ်ကာလကမ္ဘာကြီးပုံနေလာမှုကြောင့်ပုံမှန်ဆွရလာတယ်လို့သိရပါတယ်။အခုနဲ့နေရာသည်ကတော့အင်အားတင်းတင်းရှိတဲ့အယ်နီညိုဖြစ်စဉ်ကြောင့်လည်းတနေ့တကြာပုံမပူပြင်းလာပြီးတော့ပြည်သူတွေနေနေလဲအပူချိန်မြင့်မားလာတာကြောင့်အပူရှက်တဲ့အန္တရာယ်ကိုအထူးသတိပြုထားရမှာဖြစ်ပြီးတော့လူတယောက်ဟာခန္ဓာကိုယ်အပူချိန်100ဒီဂရီဖာရန်ဟိုက်50ဒီဂရီစင်တီဂရိတ်နဲ့အထက်ရှိလာရင်တော့ကျန်းမာရေးအတွက်အန္တရာယ်ရှိတဲ့အဆင့်ကိုရောက်ရှိလာနိုင်တယ်လို့သိရပါဗျ။
ပြဘာပူချိန်မြင့်တက်လာတဲ့အခါမှာပတ်ဝန်းကျင်မှာရှိတဲ့ရင်းနဲ့အရာဝတ္ထုတွေကိုပုံရင်းလာတာကိုတွေ့ရမှာဖြစ်ပြီးတော့အလားတူခန္ဓာကိုယ်အပူချိန်ပါမြင်မာလာတာကြောင့်အပူချိန်မြင်မာနေတဲ့နေ့လည်ခင်းနေ့ချိန်ဒီမှာအကာအကွယ်မပါဘဲနဲ့အပြင်ကိုထွက်တာတွေကိုရှောင်ရှားပြီးအရေးအဝါသာကောင်းတဲ့အောက်မှာသာနေထိုင်ကြဖို့လိုအပ်တယ်လို့ကျမရဲ့ဝန်ကြီးဌာနကထုတ်ပြန်ပါတယ်။အပူတဲ့က
ြင်းမြန်မာပြည်အသက်အန္တရာယ်ထိခိုက်တဲ့အထိစိုးရိမ်ရတယ်လို့သတင်းပြုရမှာဖြစ်ပါတယ်။အထူးသဖြင့်အပူနဲ့အရင်ကွာခြားချက်မြန်မာသွားစေနိုင်တဲ့အခြေအနေကိုအထူးသတိပြုရမှာဖြစ်ပြီးတော့ပူတဲ့အခြေအနေကနေအေးရဲ့အခြေအနေကိုရုတ်တရက်ကူးပြောင်းတဲ့အခါအေးတဲ့အခြေအနေကနေပူတဲ့အခြေအနေကိုရုတ်တရက်ကူးပြောင်းတဲ့အခါမှာဟစ်စတိုလို့ခေါ်တဲ့အပူရှက်တာ၊လေပြတ်တာ၊ဥနောက်သွေးကြောပြတ်တာအသက်အသေးဆုံးတာတွေအထိဖြစ်နိုင်တယ်လို့သတိပြုရမှာဖြစ်လို့စိတ်ပညာရှင်အသံဝန်ကအကြံပြုထားပါတယ်။အနောက်တိုင်းစိတ်ပညာရတော့ပြင်းထန်တဲ့အပူချင်းကြောင့်သတိမေ့မြော်တာ၊စကားမေ့မြတာ၊အဖျားချိတာနဲ့အပူဓာတ်ကိုကာကွယ်ရင်အဲအေးတာမဟုတ်ရေအေးနဲ့ရုတ်တရက်ထိတွေ့ပြီးမသေဆုံးသင့်ပဲသေဆုံးခြင်းဖြစ်တတ်ကဥမာအပြင်တော့နေပူပြင်းတဲ့နှွေးနေ့လယ်ပိုင်းအချိန်မှာယောဂအခန်းရှိတဲ့သူတွေအသက်အရွယ်ကြီးနေတဲ့သူတွေရုတ်တရက်ဖြစ်တတ်တဲ့အခြေအနေနဲ့အသက်အရွယ်မရွေးအေးတံပေးထားတဲ့ရင်အခန်းတွင်းတို့ကနေပူပြင်းတဲ့ပြင်ပကိုရုတ်တရက်ထွက်ခွာရကနေအသက်အန္တရာယ်ထိခိုက်နိုင်တဲ့အခြေအနေကလည်းအပူဓာတ်ကြောင့်အများဆုံးဖြစ်တတ်တဲ့အခြေအနေဖြစ်တဲ့ကြောင့်ကျန်းမာရေးပညာရှင်တွေထံကသိရပါဗျ။ပူပြင်းတဲ့ဒီလိုကာလမှာတော့အသက်အရွယ်ကြီးရင်သူတွေနဲ့နှလုံးရောဂါအခန်းရှိသူတွေအနေနဲ့အရေးထဲမှာနေထိုင်တင်းတယ်လို့တိုင်းရင်းစေးအလိုအရာနွေရာသီကာလရေချိုးရင်တော့မနှက်ဆဆောမှသာရေချိုးသင့်ပြီးတော့နေ့လယ်ပိုင်းနဲ့ညနေပိုင်းမှာရေချိုးတာတွေမပြုလုပ်သင့်တဲ့ကြောင့်ရေမချိုးမီရေအေးဖန်တစ်ခွက်တောက်ပြီးမှသားလင်ရေချိုးတင်တဲ့ကြောင့်ရေချိုးရင်ဥကောင်းမှစပြီးရေမလောင်းပဲနဲ့ခြေထောက်အဖျားကနေအထက်ကိုတဖြည်းဖြည်းလောင်းပြီးမှရေချိုးတင်ပြီးရေမချိုးမီစီးသွားဖို့လိုအပ်ပါရင်လဲစီးနေသွားပြီးရေချိုးရင်လည်းပဲစီးဖို့စီးအောင်ညောင်းကျယောဂဖြစ်တတ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။နေရာဒီမှာထူထဲတဲ့အဝင်းစားတွေကိုရှောင်ရှားပြီးပေါပေါပါပါဝင်းစားတွေကိုဝင်းစင်တင်ကနေ့လယ်ပိုင်းနဲ့ညနေပိုင်းမှာတစ်ပင်ရေလောင်းပြီးရေဆူနိုင်တဲ့အချိန်နေနဲ့နေဝရကပြန်လာပြီးရေခဲရေတောက်တာတွေကိုရှောင်ရှားတင်တယ်လို့လည်းအထွေထွေယောဂဆရာဝန်တိုင်ဝမ်ထံကသိရပါဗျ။ဒါအပြင်ပူပြင်းပြီးဆိုးဆိုးတဲ့အချိန်တွေမှာရှင်သာပေါက်ပွားတဲ့ပူမွားတွေကနေထွက်လို့တဲ့အစိတ်တွေနဲ့အစိတ်တင်ခြင်းတွေဖြစ်ပေါ်နိုင်ပြီးအပူလွန်ခဲတာနဲ့မီးလောင်ခြင်းတွေထွက်တဲ့မီးခိုးငွေ့တွေကြောင့်လေထုရည်သွေးကိုယိုရင်းပျက်စီးကအသက်ရှုပ်လမ်းကြောင်းဆန်ရယောဂတွေဖြစ်ပေါ်တာနဲ့ယောဂကိုပုံမှုဆိုးရစေတဲ့အပူဒဏ်တင်တာတွေကြောင့်တက်ကြီးရွယ်တွေမွေးကင်းစားနဲ့ကလေးငယ်တွေအဆောင်အုံအပြင်မှာလောလောထူတဲ့သူတွေနဲ့နာတာရှင်ယောဂါခံစားနေရတဲ့သူတွေကိုအဓိကသက်ရောက်မှုရှိတယ်လို့သိရပါတယ်။အပူဒဏ်အန္တရာယ်ဟာလူတွေရဲ့ကျန်းမာရေးထိခိုက်နိုင်တဲ့အပြင်အန္တရာယ်အသက်အန္တရာယ်ပါဖြစ်နိုင်တဲ့အတွက်သတိပြုရမယ့်အချက်ကိုလိုက်နာဆောင်ရွက်ကြပြီးနေ့လယ်ပိုင်းမှာမဖြစ်မနေထွက်ရမယ်ဆိုရင်လည်းအပူဒဏ်ကာကွယ်မယ့်အုတ်ထုပ်ထိနေ့ကမျက်မှန်တွေကိုအသုံးပြုကြပြီးတော့အပူဒဏ်အန္တရာယ်ကိုသတိပြုကာကွယ်ကြဖို့ကျန်းမာရေးဝန်ကြီးဌာနကတိုက်တွန်းထားပါတယ်။